လေဘာမဆိုရင်တော့ထူးခြားတဲ့အကြောင်းအရာတွေအရာဝတ္ထုတွေအများကြီးရှိပါတယ်။ဒီရင်ဘောကလှုပ်ဝက်ချက်တွေကိုတော့ခရီးသွားအတွေ့အကြုံများတဲ့သူတွေအတွက်အံ့ဩဖို့ခရင်ကောင်းခရင်နိုင်ပါလိမ့်မယ်။ဒါပေမဲ့တချို့သောလှုပ်ဝက်ချက်တွေကိုတော့လီရင်ဘောမှာတင်တို့ကိုလီရင်ဝန်ထမ်းတွေဘယ်တော့မှပြောပြမှာမဟုတ်ပါဘူး။အဲဒါကြောင့်ဒီကနေ့မှဆိုရင်တော့တင်ကိုလီရင်မယ်တွေဘယ်တော့မှပြောပြမှာမဟုတ်တဲ့လီရင်ဘောကအကြောင်းအရာလေးတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။နံပါတ်၁အင်တာတကားဖွင့်တဲ့ cloud လေးရင်ပြန်ပေါ်မှာအသုံးပြုနေတဲ့အင်တာကိုလူကြီးတွေအသုံးပြုမယ်ဆိုရင်တော့ပြဿနာမရှိနိုင်ပါဘူး။ဒါပေမဲ့လည်းကလေးတွေအနေနဲ့တယောက်တည်းအသုံးပြုတာမျိုးတော့မလုပ်သင့်ပါဘူး။မမြင်နိုင်တဲ့အနေအရတွေရှိနေနိုင်ပါတယ်။အကဲရဲ့တဲ့ကလေးကလေးရင်ပြန်ရဲ့တန့်စင်ကန်းထဲမှာပြိမိပြီးပြန်မထွက်နိုင်ခဲ့ဘူးဆိုရင်တော့အပြင်ဘက်ကတကားကိုဖွင့်ပေးဖို့အတွက်နီလန်ကောင်းလေးတစ်ခုရှိပါတယ်။အလားကတော့ laboratory ဆိုတဲ့စာအုပ်ကိုဖွင့်ပြီးတကားဖွင့်ဖို့အတွက်ခလုတ်ကိုတောက်ခတ်တဲ့ခလုတ်မှဖွင့်ရင်ခလုတ်တို့ပြောင်းပြီးတော့ဖွင့်နိုင်ပါတယ်။ဒါပေမဲ့ဒီလိုအလဲတကူဖွင့်လို့ရတယ်ဆိုတာကိုလီယင်မယ်ရီကသင်ကိုဘယ်တော့မှပြောပြမှာမဟုတ်ပါဘူး။သိတဲ့သူတွေကလည်းတတော်ကိုရှာပါတယ်။နံပါတ်1အမဲရောင်ထရီဂန်လီယင်ဘော်ကအနဲ့ရောင်ထရီဂန်တင်းတင်းလေးတွေကိုသင်တို့တွေတတိထားမြင်တွေ့ဘူးပါလိမ့်မယ်။ဒါပေမဲ့လည်းအဲ့ဒီဟာတွေကိုဘာဖြစ်လို့လေးရင်ပေါ်မှာတွေ့နိုင်တာလဲဆိုတာကိုသူမှမသိကြပါဘူး။တကယ်ကတော့အဲ့ဒီအမဲရောင်ထရီဂန်အပေါက်လေးတွေကလေးရင်အပြင်မှာရှိတဲ့အတောင်ပံတွေကိုတင်းချစွာမြင်နိုင်ဖို့ပြုလုပ်ထားတာဖြစ်တယ်လို့ဆိုပါတယ်။ FSA320 ကပ္တိန်ပြောကြားခဲ့တာကတော့အမဲရောင်ထရီဂန်တွေဟာတောင်ပံတွေကိုအကောင်းဆုံးမြင်တွေ့နိုင်တဲ့နေရာကိုမှတ်သားထားတာဖြစ်တယ်လို့ဆိုပါတယ်။အကဲရဲ့လေးရင်မှုတွေကတောင်ပံတဲ့လေးရင်အနေအထားမမှန်ကန်တာကိုတန်တရားရှိခဲ့မယ်ဆိုရင်တော့အဲ့ဒီအပောက်ကလေးတွေကနေတေချာစစ်ဆေးလို့ရပါတယ်။ဒါပေမဲ့လည်းလေးရင်ပေါ်မှာအတလို့ဖြစ်နိုင်ခြင်းကအလွန်နဲ့ပါပါတယ်။နံပါတ်3 A copper vein ဒီပစ္စည်းတွေကိုလေးရင်ပြန်တွေထဲမှာတက်ဆင်ရတဲ့အကြောင်းရင်းကတော့လေးရင်ပေါ်မှာမဖြည့်ရှင်းနိုင်တဲ့ရာဇဝတ်မှုတွေခဏခဏကျွလွန်တက်တာကြောင့်ဖြစ်ပါတယ်။နိုင်ငံသားကားတွေတော်တော်များများမှဆိုရင်တော့လီရင်ပြန်ပေးဆွဲမှုတွေအများကြီးဖြစ်နေတာကိုတွေ့မြင်နိုင်ပါတယ်။အဲဒါကြောင့် foreign လီရင်နဲ့အခြားခရီးသည်လီရင်တွေမှဆိုရင်တော့ a copper vein တွေကိုတက်ဆင်ထားပါတယ်။လီရင်ပြန်တန်းနေစဉ်တွေမှတစ်ခုခုဖြစ်ပွားခဲ့မယ်ဆိုရင်တော့ခရီးသည်တွေရှိရာလီရင်အလဲပိုင်းကတကားတွေကိုမဖွင့်နိုင်အောင်ပြုလုပ်ထားတဲ့ကရိယာတစ်ခုလည်းဖြစ်ပါတယ်။အချင်းချင်းပြောရရင်တော့တပြားရန်ကြောက်လို့ကောက်ခဲ့တဲ့ပစ္စည်းတွေလို့ပေါ့။နံပါတ်၄ DA ပေးစနစ်တကယ်လို့ပြည်သက်ကြီးတို့အနေနဲ့လေးရင်ပြန်စီးသွားပြီဆိုရင်အသက်ရှူဖို့လေဘယ်နာကရလဲဆိုပြီးတော့စဉ်းစားဖို့မှာပါဒီလေးအတွက်အလောလောပုံကတော့အင်ဂျင်တာပိုင်တစ်ခုချင်းစီကနေကွန်ပရက်ဆာအခန်းထဲကိုလေတွေသွင်းပေးရပါတယ်အဲ့ဒါလိုစနစ်မျိုးကြောင့်လေးရင်အတွင်းကလေတို့တွေဟာညင်ညမ်းတယ်လို့ထင်ကောင်းထင်နိုင်ပါလိမ့်မယ်ဒါပေမဲ့ဆွေးရင်ကြရတော့မရှိပါဘူးလေတွေကိုစွတ်ထုတ်ပြီးအေးအေးခံတယ်ပြီးရင်တော့လေအထက်ထပ်မှာဖြတ်တန်းရတာကြောင့်ဘက်တီးရီးယား95ရာခိုင်နှုန်းကိုထိမ့်သိမ့်စစ်ယူထားနိုင်ပါတယ်နံပါတ်5အရေးပေါ်ထွက်ပေါက်ကတကားလက်ကင်ဒီလက်ကင်ကိုပြုလုပ်ထားတာကတော့ထိလန့်စရာအနေရဖြစ်စဉ်တွေနဲ့ကြုံတွေ့ခဲ့ရင်တော့လေရင်ဝန်တန်းတွေအမြန်လွတ်မြောက်နိုင်အောင်ကူညီပေးဖို့အတွက်အဓိကထားပြီးပြုလုပ်ထားပါတယ်ခီးတဲ့တွေအချိန်ကြာမြင့်စွာနဲ့လေရင်ပေါ်ကနေစဉ်းစားရမလို့ပဲအလင်းအမြန်ထွက်ပေါက်ကနေထွက်နိုင်အောင်ဖြစ်ပါတယ်။နံပါတ်6လေရင်ဝန်တန်းတွေနားနေတဲ့အခန်းအချို့လေရင်တွေမှာဆိုရင်တော့လေရင်ဝန်တန်းတွေတက်ခရီးစဉ်အတွင်းမှာနားနေဖို့အတွက်လှုပ်ဝက်အခန်းလေးတွေထားရှိပေးထားပါတယ်။ဒီနားနေကန်းတွေကတကယ်တော့အရန်ကြီးတက်တောင်တက်တာတော့မရှိပေမဲ့အချိန်ကြာမြင့်စွာနဲ့တွားရတဲ့ခရီးတွေမှာဆိုရင်တော့အနည်းငယ်တက်တောင်တက်တာရှိနိုင်ပါတယ်။အဲ့ဒီခန်းနေတဲ့ကိုလေးဘက်ထောက်ဝစ်ပြီးမှဝင်နိုင်ပြီးအချိန်အနည်းငယ်သာအနားယူလှဲလောင်းနိုင်ပါတယ်။နံပါတ်9လေးရင်ကောင်းကန်းထဲရပစိန်နိုင်ငံတော်တော်များများရဲ့စီမင်းစည်းကမ်းတွေထဲမှာဆိုရင်တော့ပစိန်အသေးလေးတစ်လက်ကိုလေးရင်ကောင်းကန်းမှာစောင့်ထားလိရှိပါတယ်။အထူးသဖြင့်အမေရိကန်နိုင်ငံရဲ့လေးရင်တော်တော်များများမှာတွေ့နိုင်ပါပါ။ဘာဖြစ်လို့လဲဆိုရင်တော့တစ်ခါတလေမှာလေးရင်ကအရေးပေါ်အခြေအနေတွေနဲ့ကြုံတွေ့လာရတဲ့အခါမျိုးတွေမှာအသုံးပြုနိုင်ဖို့အသက်ဆောင်ထားတဲ့သဘောမျိုးပဲဖြစ်ပါတယ်။ဥပမာပြောရရင်တော့မိဘအနေရတွေနဲ့ကြုံလာတဲ့အခါမျိုးတွေလေးရင်တကားညှက်နေတဲ့အခါမျိုးတွေမှာတကားကိုချိုးဖြတ်ပြီးအလွယ်တကူပဲခီးသည်တွေထွက်လို့ရအောင်စောင့်ထားတဲ့သဘောပဲဖြစ်ပါတယ်ဒီဗီဒီယိုလေးကနေပရိသတ်ကြီးတို့ရဲ့အတွက်အနည်းငယ်သောဗဟုသုတတွေကိုစောင့်ခြင်းပေးနိုင်လိမ့်မယ်လို့ယုံကြည်ပါတယ်